လုပ်ငန်းရပ်ဆိုင်သွားတဲ့ Red Dot Company ဟာကုမ္ပဏီမပုံနှင်ရှိမိမဲ့ယင်းလိမြုံနယ်မှုကော်မရှင်ရဲ့ခွင့်ပြုချက်ရယူထားခြင်းတော့မရှိဘူးလို့ယင်းလိမြုံနယ်မှုနဲ့ကုမ္ပဏီများညွှန်ကြားမှုဦးစီးဌာနညွှန်ကြားရေးမှူးဦးမျိုးမင်းကပြောပါတယ်။မြန်မာနိုင်ငံယင်းလိမြုံနယ်မှုကော်မရှင်ရုံးမှာ February 9ရက်နေ့ညနေပိုင်းကပြုလုပ်ခဲ့တဲ့သတင်းစာရှင်းပွဲမှာအဆိုပါကိစ္စရပ်နဲ့ပတ်သက်ပြီးအခုလိုပြောဆိုခဲ့တာပါ။မြန်မာဥပဒေနဲ့ထောက်ထားတဲ့နိုင်ငံခြားကုမ္ပဏီမြန်မာဥပဒေရထောက်ထားတယ်အဲ့တော့အစုရှယ်ယာရှင်တွေကဥပမာယူရိုပါဖြစ်ရင်ဖြစ်မယ်အမေရိကဖြစ်ရင်ဖြစ်စသဖြင့်ပေါ့ရှင်းကျင်တဲ့နေရာရှိလိမ့်အဲ့ဘယ်နိုင်ငံအခြေဆိုင်မဟုတ်အဲ့တော့ကုမ္ပဏီတွေရဲ့ corporate structure မှာတကယ်မိခင်ကုမ္ပဏီကြီးကတော့တနေရာမှာရှိလိမ့်တယ်ယူရိုမှာရှိရင်ရှိလိမ့်တယ်သူ့ရဲ့ subsidiary လို့ခေါ်တယ်ဒါမှမဟုတ်သူ့ရဲ့ branch လို့ခေါ်တဲ့ကုမ္ပဏီတူတာစင်ကာပူရောက်နေတော့ရောက်လာတယ်စင်ကာပူကနေမှသူ့ရဲ့စင်ကာပူကုမ္ပဏီရဲ့ subsidiary လို့ခေါ်တယ်လက်အောက်ခံကုမ္ပဏီလို့ခေါ်တဲ့ကုမ္ပဏီကမြန်မာပြည်ရောက်လာရင်ရောက်လာတယ်အဲ့တော့တကယ်ကြတော့တကယ် beneficial owner ကိုခံမှန်းရတာနည်းနည်းခက်တယ် Red Dot Company ကြောင့်နင်းနာခဲ့ရတဲ့သူတွေအနေနဲ့တရားစွဲဆိုခြင်းမှာကတရားရုံးနဲ့သာဖြစ်ရှင်းရမှာဖြစ်တယ်လို့သိရပါတယ်ဒါအပြင် Red Dot Company ဟာငွေရေးကြေးဝင်ဆောင်မှုလုပ်ငန်းလုပ်ဆောင်တာမဟုတ်လို့ဗဟိုဘဏ်အနေနဲ့သက်ဆိုင်ခြင်းမရှိဘူးလို့ဗဟိုဘဏ်ဒုက္ခရက February 5ရက်နေ့ကကြေညာထားပါတယ်ဖေဖော်ဝါရီလပထမပတ်ကစတင်ပြီး Red Dot Company ဟာလုပ်ငန်းပိတ်သိမ်းသွားတဲ့အတွက်ဖုံးငွေဖြစ်ကတ်နဲ့ဆက်တွေကိုဝယ်ယူခဲ့တဲ့အေဂျင့်အများစုဟာငွေကြေးဆုံးရှုံးနေတာမှုတွေများစွာကြုံနေရတာပါ Red Dot Company ဟာနိုင်ငံခြားလုပ်ငန်းရှင်တွေဖြစ်တဲ့ Netherlands နိုင်ငံသားနဲ့ Ireland နိုင်ငံသားတွေဖြစ်တယ်လို့ဆိုပါတယ်